သာသစ္စာလေးပါးမြတ်တရားကိုဗုဒ္ဓသာသစ္စာလေးပါးမြတ်တရားကိုဆရာမကူတရားမူညံတော်မြတ်ဖြင့်ကိုတော်တိုင်းတည်တော်မူသောဖရာရှင်ကိုတော်မြတ်ကြီးအားအဟံတပည့်တော်သည်နမောရှိခိုးပါ၏ဖရာဓမ္မတာမလီယာဖူလီတံနိဗ္ဗာန်ပရိယဆေပါသောတရားတော်မြတ်အားအဟံတပည့်တော်သည်နမောရှိခိုးပါ၏ဖရာသံဃာတာပရမတ္ထသမုဒ္ဒီယခုရှိများစွာသံဃာတော်အရှင်မြတ်တို့အားအဟံတပည့်တော်သည်နမောရှိခိုးပါ၏ဖရာအာစရိယောမဟာထေရသာနိုင်ငံခရိုင်ပြန့်လိုင်ကြောကြားဓမ္မကတိကမထေရပါ၏လို့အများကြီးညို့မိကိုကိုးစားရာဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတာမုဂုဆရာတော်ဘုရားကြီးအားအဟံတပည့်တော်သည်နမောနမကာရောယုသိမြနုရှိခိုးခြင်းသည်အထုဘဝတုစင်စင်မသွေဖြစ်ပါစေတည်တောင်ဥက္ကလာပမြို့ကိုရက်ွက်ကျက်တည်ဆောင်လူတို့ဓမ္မယုံကြီး၌ရောက်ရှိပြီးတော့ရဝေးရန်ဤအတိတိမှရောက်ရှိလာကြကုန်သောပါရမီရှင်အပေါင်းသူတော်ကောင်းတို့သည်ယခုယနေ့ညဟောကြားမယ့်တရားကိုမိဘကျေးဇူးအထုတိတ္တသာကောင်းသမီးများဆိုတဲ့ဇာတော်နှင့်ဆက်လို့ဝိပဿနာသောတာပန်တည်ကံဟောမယ့်တရားကိုတော့ဖြင့်ယူသည်လေးစားစွာနာကြားပြီးတော့လဲနာကြားတဲ့အချိန်လည်းပဲသိတဲ့အချိန်လည်းပဲအားထုတ်နိုင်အားထုတ်နိုင်ပြီးအားလျော်စွာလည်းပဲသစ္စာဉာဏ်ဤပွင့်လင်းနိုင်ရပါစေလို့ဦးဇင်းကတရားမဟောမီပဏာမအားဖြင့်မေတ္တာပို့လို့ဒီအတွက်ကြောင့်ပௌဖေဟိမန္တိတေမင်းစုတကေဝသဗ္ဗရာဓုမေပௌဖေဟိမန္တိတေမင်းစုတကေဝသဗ္ဗရာဓုမေသုံးပါတိသူဗဒာကေဝသုံးပေယုံသစ္စနာတရာပௌဖေဟိအဖူတွေကလည်းအစုံအစုံအငုံတွေကလည်းအဆင့်အဆင့်လေတင်ရာကြိုင်လျံထုံသည့်ခိုင်ပန်းဆုံးအပွင့်တို့ဖြင့်မန္တိတေမြေရသူစိတ်နှလုံးမှာရှင်ပြုံပြုတ်ပြုတ်နှစ်လို့စရာပတိသာတမျှကဲ့သို့နေရာကြပြွမ်းကပြွမ်းကတန်းစားခြင်း၍ထာသောမင်းတို့တကားပန်းမြဘယင်နပန်းဘယ်ကြီး၌သဗ္ဗရာတောင်းတရီတီတယုံယုံစစ်ချီလျက်ရည်တည်ရည်တည်နှင့်နှင့်စီကိုစားသုံးရကုန်သောပြပတုံးတို့သည်တရားနေရောညီမဘေခါမဆိုင်အချိန်တိုင်း၌သူပရာကေဝါကောင်းမြတ်သောပန်းဝီတို့သာလည်းယင်စုံပန်ဒီဣဝမယတမနာတံပြန်တန်းလဲချွေးဆုပ်ယူကြဆုပ်ယူကြလေုံတကဲ့သို့တထေဝပြပတုံးဥပမာထိုးသူသာလည်းယင်ဘုဖေဟိတရားရှိဆုံးဖုံငုံဆောင်းခြင်းလက္ခဏာတော်ဒီဟုသောပါပွင့်တို့ဖြင့်ဘုဖေဟိတရားရှိဆုံးဖုံငုံဆောင်းခြင်းလက္ခဏာတော်ဒီဟုသောပါပွင့်တို့ဖြင့်မန္တိတေတသိသိတလူလူတူယူကြိုင်လျားအောင်တရားဆင်းရဲအစဉ်မွေးထုံအပ်သောမင်းသူတကိဓုမေမင်းသူတကဗာမယဘယင်နပန်းပင်ပုံတနိုင်ခဲ့သောရှုလိုက်တိုင်းတင်းတေဂုံပေါင်းတွေကျွေသောဖရာရှင်ကိုတော်မြတ်ကြီး၌သဗ္ဗရာပန်းဝီစာသုံးနဲ့ပြပတုံးနဲ့တူကြကုန်သောတစ္ဆနာသာရဏတော်သည်ခင်မာရှိနှစ်ကိုလိုလားကြကုန်သောတင်သူတော်ကောင်းပုဂ္ဂိုလ်ပေါင်းတို့သည်တရားနေရခြင်းမှာပဲခမဆိုင်အချိန်တိုင်း၌သူပရာခေဝရသာဓာကြီးဝိပဿနာတရားဒီဟုသောပန်းဝီတို့ကိုသာလည်းယင်သူပရာကေဝါယသာဓာကြီးဝိပဿနာတရားဒီဟုသောပန်းဝီတို့ကိုသာလည်းယင်စုံပေယုံယတိယတိနှင့်နှင့်အစီတရားမမောရအောင်စာသုံးကနာယူနိုင်ရပါစေကုန်တည်း
ော့ဖြင့်ပါရမီရှင်အပေါင်းသူတော်ကောင်းတို့သည်ကိုယ်စိတ်နှဖျားချမ်းမာချမ်းသာစွာဖြင့်တရားဓမ္မကိုနာကြားနိုင်ကြပါစေဆိုပြီးတော့အခုမေတ္တာပို့ပြီးတဲ့မေတ္တာပို့ပြီးပါပြီအခုနာကြားရမယ့်တရားကတခြားမဟုတ်ပါဘူးမိဘကျေးဇူးအထုတိတ္တသာကောင်းသမီးများဆိုတာပင်စအင်ဂုတ်ထုံမှာပင်စင်ဂုတ်တရပါဠိတော်မှာမြတ်စွာဘုရားကပင်စာနိတန်သေးသံဖတ်တန္တဗုဒ္ဓမေဇန္တိပန္တိတာဣမာနိပင်စာနိတန်သေးသံဖတ်တန္တဗုဒ္ဓမေဇန္တိပန္တိတာကုလေဇာယမာနကတမာနိပင်စပတောဟနောပရိသတိကိစ္ဆဝနောကရိသတိကုလဝန္တောစီရန်ထတတိဒါယဇံပတိပိစတိထဝါပနပိဒါနံကာလင်ကဒါနံဒက္ခိဏနုပါဒတတိဒီမာနိတံသေသံဖတန္တဗုဒ္ဓမေဇန္တိပန္တိတာလို့မြတ်စွာဘုရားကပင်စ၅ပါးကုန်သောပင်စ၅ပါးကုန်သောဒီမာနိတံသေဤအကျိုးအာနိသင်တို့ကိုသံဖတံသံဖတတာကောင်းစွာမျှော်မြင်တတ်သောတဏိတာလိမ္မာမြင့်သည့်ပညာရှိကြကုန်သောမာတာပိတရောအမိအဖတို့သည်ပௌတံသာသမီတို့ကိုအိဆန်းသည့်အလိုရှိကြကုန်၏အမြော်အမြင်တရား၅ပါးနှင့်ပြည့်စုံတဲ့သာသမီများကိုမိဘနှစ်ပါးသည်အင်မတန်မှမိကောင်းဖခင်များသည်အင်မတန်အလိုရှိပါသည်တဲ့ဘယ်တရား၅ပါးလဲလို့မိတော်မှကတမာနိပင်စအဘယ်တရား၅ပါးတို့နည်းအဘယ်တရား၅ပါးတို့နည်းဟုမူကားနောငါတို့မွေးမြူရသောသာသမီသည်ဘတော်နောငါတို့အားပရိသတိပြုစုလှုပ်ကြွေးကြကုန်လတံနောငါတို့မွေးမြူရသောသာသမီသည်ကိစ္စငါတို့၏အမှုကိစ္စကြီးငယ်ဟုသမျှကိုကရိသတိပြုစုဆောင်ရွက်နိုင်ကြကုန်လတံကုလဝန်သောငါတို့၏အမျိုးအနွယ်သည်စီရန်ကြာမြင့်စွာထတ်တတိတည်ပြီလတံအထဝပါဏပိတာနံကာလင်ကတာနံကနောက်ဆုံးမြွန်မှန်းတဲ့အချက်ဒါကြောင့်မလို့ပိစာနိတတိတံဖတ်တံတာဗုဒ္ဓမေဇန္တိပန္တိတာကုလေဇာယမာနံနဲ့ဇာယမာနံဖြစ်လက်တတ်ကုန်သောဗုဒ္ဓသာသမီတို့ကိုမာတာပိရရောလိမ္မာမြင့်သည့်ပညာရှိတို့သည်ပန္တိတာလိမ္မာမြင့်သည့်ပညာရှိကြကုန်သောမာတာပိရရောအမိဖတို့သည်အိသန်းသည့်အလိုရှိကြကုန်၏ငါတို့မွေးမြူခဲ့တဲ့သာသမီဟာငါတို့ပြုစုလှုပ်ကြွေးတယ်လို့တို့ကိုပြုစုလှုပ်ကြွေးလိမ့်မယ်။ငါတို့ကိစ္စကြီးငယ်တွေကိုဆောင်ရွက်လိမ့်မယ်။ငါတို့ရဲ့အမျိုးအနွယ်ဒီတိုင်းဆိုရင်တည်ရစ်ပါကြည်ရှာဒီကြာမြင့်စွာတည်ရစ်ပေးလိမ့်မယ်။အထဝါပဏပိတာနံကာလင်ကတာနံနဲ့ကိစ္စဝါနောကရိတ္တိဘဒောဝါနောပရိတ္တိကိစ္စဝါနောကရိတ္တိကုလဝံတော်စိတံထတ္တိဒါရစ္စံပฏิပိစတိတဲ့လောကီအမွေလောကုတ္တရာအမွေတွေကိုလည်းခံနိုင်လိမ့်မယ်တဲ့အထဝါပဏပအထဝါပဏတဏိတော်ကဗေဒနာံကာလင်ကတနံဤဘဝမှာသုတေမနိသင်လျင်သွားကြကုန်သောငါတို့အားဇက္ခိဏမြတ်သောလူဤအဖို့ဘာကကိုအနုပါဒတတိဧကမသွေရရစေကြောင့်ဆုမတောင်း၍အများပေးဝေကြကုန်လက်တံဤတိဤတို့ဘိသနိသံသင်၅ပါးကုန်သော၅ပါးကုန်သောအကျိုးအာနိသင်တို့နှင့်ပြည့်စုံသောဗုဒ္ဓသာသမီတို့ကိုမာတာပိတေရောမိအဖတို့သည်အိသန်းဒီအလိုရှိကြကုန်၏တဲ့ထဝါလက်နှလုံးပခုံးလက်နှစ်သစ်ကနေပြီးတော့ဒုလှုပ်ကြွေးတယ်လို့ဒုကိုလည်းပြန်ပြီးတော့လှုပ်ကြွေးလိုက်မယ်လို့မျှော်မှန်းခြင်းကတပါးတဲ့နော်မှန်ပါပါဘုရားငါတို့ရဲ့ကိစ္စကြီးငယ်တွေကိုဆေးပေးမိอยู่ဆိုလို့ဆိုတယ်လို့ပဲသာသမီတွေကဆောင်ရွက်ပေးလိုက်မယ်လို့မျှော်မှန်းချက်ကနှစ်နံပါတ်ပေါ့မှန်ပါပါဘုရားဒီတိုင်းလာဆိုရင်ငါတို့ရဲ့အမျိုးနွယ်ဟာကြာမြင့်စွာတည်လိုက်မယ်လို့မျှော်မှန်းတာက3နံပါတ်မှန်ပါပါဘုရားမိခင်ဖခင်ကျေးဇူးရှင်များဒီရောင်းဝယ်ဖောက်ကစားတော့ခဲ့တော့အဲသူတို့လည်းရောင်းဝယ်ဖောက်ကားပြီးတော့မလိမ်မကောက်ဖဲနဲ့ဖြောင်းဖြောင်းတန်းတန်းစားတော့မယ်။အဲမိဘနှစ်ပါးကဖျားသွားကြောင်းတဲ့သီလဆောက်တည်တမထဝိပဿနာပွားများရင်ဒီတုတွေလိုက်တယ်ဆိုရင်လည်းဒါလောကီအမွေလောကုတ္တရာအမွေနှစ်ဌာနခန္ဓာပါပဲ။လေးနံပါတ်နော်။မှန်ပါပါ။အကယ်၍ငါတို့သာတည်လွန်သွားရင်ငါတို့သားသမီးတွေဒီဒီလိုကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့တို့ကိုယ်တော့ဖြင့်အမြတ်အတန်းရည်မှန်းပြီးတော့ပေးဝေလိမ့်မယ်လို့မျှော်မှန်းခြင်းတရားဒီ၅ပါးကိုတော့ဖြင့်မိကောင်းဖခင်များမှန်ကသာသမီတွေအပေါ်မှာမျှော်မှန်းလျက်ရှိပါတယ်လို့ပင်စအင်ဂုတ်ထုံမှာဖျားဟောထားတယ်။မှန်ပါပါဘုရား။ဒါကြောင့်
ဓာတ်လမ်းကတော့ဖြင့်သူ့ဝန်နဲ့ရှင်ဤပစ္စုပန်ဝတ္ထုလို့မှတ်ပါနော်ဟုတ်ပါဘူးခိုင်းဒါဖြင့်ဧဝမေသူတံဧကသမေယံဘဂဝါသာဝတိယံဝိဟာရတိစေတဝနီဘဂဝါဘုံတော်နေဝန်ထွန်းတော့ပါတော်မူသောမြတ်စွာဘုရားသည်သာဝတိယံသာဝတိပြည်၌အနာထပိဋိကတ္တအနာရဝိန်တတိဤအာရမေနှလုံးမွေ့လျော့ပြောဝေဟာဖြစ်အောင်ဆောက်လုပ်လှူဒန်း၍ထားသောဇေတဝနိဇေတဝံကျောင်းတော်၌ဝိဟာရတိတရင်သုံးနေထိုင်တော်မူ၏ဘုရားရှင်ကိုယ်တော်မြတ်ဗုဒ္ဓသဗ္ဗညုတ္တဗုဒ္ဓသဗ္ဗညုတ္တမြတ်စွာဘုရားတို့၏တင့်တယ်စံပယ်ခြင်းဖြင့်စံပယ်တော်မူလျက်တရင်သုံးစဉ်သာဝတိပြည်ကြီးမှာကလေး80ကျော်ကျွယ်ဝတဲ့တထေးကြီးနဲ့တထေးကတော်ကြီးရှိကြပါသည်လို့မှတ်လိုက်ပါမှန်ပါပါသူတို့မှလည်းကံကောင်းထောက်လို့သားကလေးတစ်ယောက်ရောက်သားကလေးတစ်ယောက်ရလာတော့16နှစ်19နှစ်အသက်20လောက်ရောက်လာတော့တနေ့တော့အခါမှာတာဝတိပြည်သူပြည်သားလူများတို့သည်မြတ်စွာဘုရားတရင်သုံးတော်မူရာဌာနဖြစ်တဲ့ဇေတွန်ကျောင်းတော်ကိုတန်ဖျောင်းတိုင်လက်ကင်ဆွဲပြီးတော့သူ့တဲ့ငါကောင်တိုးဝှက်ပြီးတော့သွားကြပါတည်းမှန်ပါပါဘုရားတိုက်ကြီးပေါ်ကမြင်ရတဲ့တထေးသားသည်ဟာဒီလူတွေအုပ်အုပ်သေးသေးနဲ့သွားလိုက်တာတုတ်တုတ်ကိုမဲနေတာပဲဘာလို့ကြတာလဲလို့သူ့ရဲ့ငွေကြွန်တွေမေးလိုက်တော့အရှင်သာဒါမြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့တရားကိုတွားနာကြတာမှန်ပါပါဘုရားတရားဆိုတာဘာတော့กว่าလို့မေးလိုက်တော့အရှင်သာတရားဆိုတာဆင်းရဲခြင်းမှလွတ်ကင်းအောင်တရားနာရဲဆိုတော့ဦးဆင်းရဲတယ်ဆိုတာဘာတော့กว่าဆိုတော့တစ်ခေတ္တကဆင်းရဲတာဘာမှမမသိတော့ငါတို့ဆင်းရဲစရာမှမရှိပဲတို့တရားနာစရာမလိုပါဘူးဒီတော့မှငယ်ကြွန်များကအရှင်သာတို့ဤစိတ်တင်ဥစ္စာယရနာသည်အရှင်သားတို့ဤဘိုးဤဘွားဤများဆေးခွန်းချက်မျိုးခွန်းချက်ကထားခဲ့တဲ့ပစ္စည်းပစ္စည်းရာတွေဟာဘိုးဤဘွားဤများစွန့်ခွာသွားရတဲ့ပစ္စည်းပစ္စည်းရာတွေထားခဲ့တဲ့အိုနာတိဒီဟုသောဆင်းရဲကိုဒီပစ္စည်းတွေကလဲလေလို့မရပါဘူးအရှင်သားလို့ပြောတော့နည်းနည်းတန်ဝေကရသွားတယ်နော်မှန်ပါပါဘုရားဟောဒီလိုဆိုရင်သူတို့ပြောတာမှန်သားပဲအဲ့ဒီတရားကဘယ်သူကဟောတော့ကွာမြတ်စွာဘုရားကဟောတယ်အရှင်သားဆိုတော့သူကြံစီလိုက်တဲ့ဘယ်လိုကြံစီလဲဆိုတော့ဓမ္မတဝနာကိသံတံခန္ဓာမာလာရိကာဟကံဒိဋ္ဌဝါစိန်တိတိသောဧဝံသူနိယံဓမ္မမုဒ္ဓမံကန္ဓာမာလာရိကာဟကံမွေးပြန်သိကြင်ပါးခိုင်းနှင့်ဖျောင်းတိုင်းတွယ်လှူဒန်းဝယ်လက်ဆွဲလျက်ကန္ဓာမာလာရိကာဟကံမွေးပြန်သိကြင်ပါးခိုင်းနှင့်ဖျောင်းတိုင်းတွယ်လှူဒန်းဝယ်လက်ဆွဲလျက်ဓမ္မတဝနာခိသံတံတရားတော်အာယုန်တန်၍ဝမ်းမြောက်ဝမ်းသာတော်လာကြကုန်သောဇဏမြားစွာတောင်းတော်လူပေါင်းတို့ကိုဒေသဝမျက်မှောက်ချင်းနှင့်တွေ့မြင်ရသည်ဖြစ်၍သောတိတိဗုဒ္ဓထိုတထေသာကလေးသည်ဧဝံဤသို့စိန်တေတိကြာစီလေ၏ဂိဉ္စိန်တေတိအဘယ်ကဲ့သို့ကြာစီသနည်းဟုမူကားအဟံတထေသာတယောက်ကဲ့လို့တွေ့အမြောက်ခါတရားနှင့်ဝေးကွာ၍နေကြရသောငါသည်ဟုတ်တယ်မအကျဉ်းစခန်းမှာအမြင့်တန်းဟုခေါ်ရတော့တရားတော်မြတ်ကိုဒုနေယမျိုးသူမျိုးသားတို့နဲ့အတူတူပါသွား၍နာကြားရပါမူကားအဟောအလွန်အလွန်မြင့်မြတ်ထူးကျွ၍အလွန်အလွန်ကောင်းမြတ်လှပါပေသတည်းသာဓုသာဓုသာဓုပါဗျာသိကောင်းပါပဲကွာမျိုးသူမျိုးသားတွေနဲ့အတူတူတရားနာရရင်ကောင်းပါပဲလို့မိဘနှစ်ပါးထံကဗျာဝတိသွားခွင့်ပန်ပြီးတယ်ဆိုရင်အာကျွန်တော်တရားနာသွားမလို့ဆိုပြီးတော့ပန်းဖျောင်းနိုင်လက်ကင်တွေ့သွားတရားနာတော့မြတ်စွာဘုရားကခန္ဓာနာယုတ်တို့ဤဖြစ်ကြောင်းချုပ်ကြောင်းတွေကိုဘယ်နဲ့ဟောတယ်လို့ဆိုတော့အနာမတေဘောယံပိတ်ခွေတန်တာတော့ပုပ္ပခောတိနာပညာယတိအဝေဇာနိဝရဏာနံတတနာတဏသံယောဇဉ်ရာနံတန္တဝတံတန္တရတံကွာတဲ့တန္တရာကြီးမှာခန္ဓာ၅ပါးကြီးတွေရထားလို့ရှိရင်ဟိုဘေးကြီးကလည်းကဲ့ရဲ့နာဝေးကြီးကလည်းချက်ရဲ့အဲသေဝေးကြီးကလည်းနှိမ့်စေရဲ့တန်းလန်းဆိုတော့ဥစဉ်တို့တို့တွေမှာဒါသန္ဓရစခန်းမှာဖြင့်အင်မတန်ပန်းပြီးတော့နွမ်းနေနေတဲ့ခရီးတွေတွေပဲဆိုတာကိုမသိကြဘူးလားသိပါပါဘုရားဒီဒုက္ခတွေကိုမသိပြန်တော့တခါအဝိဇ္ဇာကပြန်ဖြည့်စည်းအဝိဇ္ဇာဖြည့်စည်းတော့တဏှာကပစ္စကဘဝမှာဥစည်းပြီးတော့ဥပါဒံကံကျေစုပြုပြန်တော့ကာမဘဝပစ္စယဇာတိဆိုတော့အိုမှုနာမှုသိမှုဆိုတဲ့ခန္ဓာအခြေကြီးပြန်ပေါ်ပြန်တာပဲမှန်ပါပါဘုရားအဲ့ဒီအိုမှုနာမှုသိမှုဆိုတဲ့အခြေကြီးမတိပြန်တော့ဒုက္ခသစ္စာဒုက္ခသစ္စာမှမတိတော့
သမုဒိယတွေပြန်ပေါက်ပွားရင်လည်းတဏှာဥပါဒံကံတွေဖြစ်ပြန်တော့နောက်ဇာတိပြန်နေပြန်တာပဲမှန်ပါဗျာအဲ့ဒီလိုလောကီအာယုံကာမဂုဏ်တွေကိုလောကီအာယုံကာမဂုဏ်နန်းစည်းစိမ်ကိုရမ်းမိရှိန်ချင်မှအောင်မြတ်စွာဘုရားကဟောတော်မူပြလိုက်တော့တထေသကလေးရဲ့စိတ်ထဲမှာတံဝေကညာတွေကထိတ်ထိတ်ကျဲဖြစ်လာပြီးတော့ဩငါဒီတိုင်းနေလို့တော့မတော်ပါလားဒီတိုင်းနေလို့တော့မတော်ပါလားဒီအိုနာသေးဒုက္ခပဲဆိုတဲ့ခန္ဓာကိုယ်အတွင်းကလွတ်ကင်းအောင်အားထုတ်ဖို့အရေးကြာမာသေးကလားလို့ဒီသူတော်ကောင်းများလို့ယဟန်ဒီတထေသကလေးရဲ့စိတ်ထဲမှာပေါ်လာပါတည်းပေါ်လာပါတည်းဗျာမိဘကျေးဇူးအထူးတိတ္တသာကောင်းသမီးမြတ်တယ်နော်မှန်ပါဗျာဒီကြားထဲမှာဖြတ်ပြောပြရစီလို့ဆိုတော့အခုကိုရွက်ကျက်သေးဆောင်ဖြစ်တဲ့လူလူဓမ္မယုံကြီးမှာမဟုတ်ဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြပွားရေးအဖွဲ့ကော်မတီဖွဲ့စည်းလို့ရဝေးရနေအတိအိမှရရှိလာကြတဲ့သူတော်စင်အပေါင်းတွေအားကိုစိတ်နှပြချမ်းသာချမ်းသာစွာဖြင့်လောင်းလံကုန်လုံးပြည့်စုံကြပါစေလို့ရည်လှူတဲ့ပုဂ္ဂိုလ်တွေနော်မှန်ပါပါဗျာလူကြီးလူငယ်လူရွယ်လူလတ်မကြမ်းရည်လှူတန်းကြတဲ့ပုဂ္ဂိုလ်တွေဝေယဝတ်စာကိုဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တွေချက်ရည်ပြုတ်ရည်နဲ့ကူညီကြတဲ့ပုဂ္ဂိုလ်တွေအဲယောဂီအပေါင်းသူတော်ကောင်းတို့ဒီကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းဖြင့်ဝမ်းပန်းတသာအာဟာရဘောဇင်များကိုစားသုံးမှီဝဲပြီးတော့မှန်ကန်တဲ့တရားတွေကိုသိလွယ်မြင်လွယ်အောင်အားထုတ်နိုင်ရပါစေလို့ဆွမ်းကြကဆွမ်းမရဓာရီဟာအလှလို့သာခေါ်ပါတယ်စင်စစ်ကတော့မိဘလှုပ်ကြွေးနေတာပါမှန်ပါပါမိဘလှုပ်ကြွေးတာကနှစ်မျိုးရှိတယ်ဆိုတော့ဆင်းရဲသူဆင်းရဲသားများမှာတော့ဖြင့်ပခုံးတန်းကောင်းရွက်နဲ့လှုပ်ကြွေးခြင်းကတစ်မျိုးမှန်ပါပါကြည့်စီရှိတဲ့သားသမီးများကြတော့ရောင်းဝယ်ဖောက်ကားခြင်းအမှုတော်မပြုရပြန်တော့မိဘကသားတို့သမီးတို့ဒီလားမသွားနဲ့ဒီလူနဲ့မပေါင်းနဲ့ဒီလိုနေပါဒီလိုထိုင်ပါဒီလိုပြောပါဒီလိုဆိုပါဆိုပြီးတော့မိဘများဆုံးမတဲ့အချိန်လိုက်နာကျင့်သုံးပြီးတော့မိဘစကားနားထောင်တာကလည်းဒါပြုစုလှုပ်ကြွေးခြင်းတစ်မျိုးပေါ့မှန်ပါပါဘုရားထိုတဲ့အလွန်ကနောက်တစ်မျိုးကတော့ဖြင့်အခုအင်းရေဒီလူတန်းကြတယ်ဆွမ်းနေလူတန်းကြတယ်ဝေယဝတ်စာတွေနဲ့ကူညီကြတယ်ဒါကြပါဝတ္ထုစုစုတွေနဲ့လှူဒန်းကြတယ်ဆိုတာဒါကလည်းအလှူလုပ်ပြီးတော့အမြတ်အတန်ပေးဝေတယ်ဆိုတော့အဲ့ဒါဓမ္မဆိုတဲ့တရားနဲ့မိဘကိုလှုပ်ချွေးခြင်းကအမြတ်ဆုံးတယ်မှန်ပါဗျာတရားတော်တော်ကြာကြတော့ဒကာမကြီးရည်လူတဲ့ကုသိုလ်အဲဝတ္ထုပစ္စည်းလူတဲ့ဝတ္ထုပစ္စည်းလူတဲ့ကုသိုလ်ဝေယဝတ်စာပြုလို့ရတဲ့ကုသိုလ်ဝေယဝတ်စာဆိုတာတမညာမအောင်မိပါနဲ့မှန်ပါဗျာအလှူရှင်ကတထောင်ဖို့လူရင်ဝေယဝတ်စာဓမ္မကလည်းတထောင်ဖို့ရတယ်လို့ခရဟောတာတယ်မှန်ပါဗျာအဲ့ဒီကုသိုလ်ကောင်းမှုဖို့ပါကတွေကိုဩမွေးမိခင်မွေးဖခင်မြင့်မောတောင်မြတ်နှိုင်းမရသည့်ကျေးဇူးအရှင်မွေးမိခင်မွေးဖခင်တည်းရရပါစေလို့အမြတ်အတန်ပေးဝေလိုက်လို့ရှင်လောကုတ္တရာအမွေခံယူရလဲရောက်ပါရင်မှန်ပါပါဆရာဓမ္မနဲ့မိဘများကိုကျေးဇူးဆက်ရလဲရောက်တော့ဒါဟာသားကောင်းတမီးမြတ်ဆိုတာသိကြပါတယ်ဆိုတာမှတ်လိုက်ကြပေါ့မှန်ပါပါခဲဆိုကြပါစို့တထေသကလေးဖခင်ကြောင့်တော်ကနေပြီးတော့တန်ဝေကဓမ္မကြီးယူလို့အိမ်ပြန်လာတယ်ဆိုမိခင်ဖခင်ထံအခွင့်ပန်လာပဲမိခင်ဖခင်ကျေးဇူးရှင်တို့အကျွန်ုပ်ကိုသနာလျင်ဖြင့်ယဟန်ပြုခွင့်ပေးပါလို့တောင်းဆိုလိုက်တော့မိဘနှစ်ပါးကသာရဲ့ကံကောင်းထောက်လို့မင်းတယောက်ရတာမင်းယဟန်ပြုသွားမယ်ဆိုရင်ဂတိရှိသေးရောကျွေးဝါတဲ့ပစ္စည်းတွေအမွေဆက်ခံမဲ့ပုဂ္ဂိုလ်လည်းမရှိအမေတို့ဖေတို့မှလည်းအရေးကြီးစရာကလည်းဗလာနတ်ချီဆိုတော့သာရဲ့မင်းစဉ်းစားကြမှာအမေတို့တော့ခွင့်မပြုနိုင်ဘူးအဖေတို့ခွင့်မပြုနိုင်ဘူးပေါ့မလာပါဘုရားအခွင့်လာမပြုနိုင်ရင်ကျွန်တော်မနေနိုင်ဘူးပဲစာကလေးကလည်းမလာပါဘုရားမိဘနှစ်ပါးကမာတာတာပပိဇာတိနာပပိဇာတိဒုက္ခရာအုံနှံဟိလဘိတိတတ်ေအုံနှတ်ေတတိတိတလံဒါတာယေရနာချင်းမီစင်ရည်ဒီပလဲသွေးရဲ့သူချစ်တတ်ကိုနှိမ့်စင်ပေးတဲ့ချစ်သွေးဤဆောင်အိုသာလလူကလေးမောင်ပပိဇာတမိတ်နဲ့ဆွေမြေနှမွေးနေရွာရဲ့လက်ပါသံခါဥစားရတဲ့ယဟန်တို့အတံမျိုးစီအတ္တိဒုက္ခရာပေါ်ပါကလေးမမချင်းလိုက်ပါနှင့်တော့အလုံးမင်းညွညင်ရေငွေချင်းအောင်ဆင်းရဲကြပါရဲ့သားရဲ့သားရဲ့ယဟန်တို့အဖြစ်ဆိုတာမနဲ့မုံမလင်းနေဘူးအဲခွတ်မဲကြီးကိုလက်ဆွဲပြီးတော့မျက်နှမွေးနဲ့ရွာလေးရချင်းလက်နိုင်ပြေးနိုင်လွှားနိုင်မှစားရတာသားမင်းကတစ်ချက်သားအပူလိုချင်းအပူရအေးလိုချင်းအေးရယဟန်တော်များဒီလိုရတာမဟုတ်ဘူးသူများချက်ပြုတ်ကြွေးတာနဲ့သားရတာသားရဲ့မင်းဒီဆင်းရဲမျိုးခံနိုင်ပါမလား။အိုးကျေးဇူးတော်ရှင်မွေမိခင်မွေဖခင်တို့ဒီလိုဆင်းရဲမျိုးကတကယ်ဆင်းရဲတာမဟုတ်ပါဘူးအမေရဲ့။တဏှာဘုံနဲ့ရောမှာစုံမျိုးကသွာလာနေကြရတဲ့ဓာတိဒုက္ခမကင်းတဲ့တတ္တဝါတွေဇရာဒုက္ခမကင်းတဲ့တတ္တဝါတွေဓာတိဒုက္ခမကင်းတဲ့တတ္တဝါတွေ
မရဏဒုက္ခမကင်းတဲ့တတ္တဝါကြီးအဲ့ဒီတတ္တဝါဖြစ်နေသံသရာဘုံဘဝကြည်လီကြရတာဟာအစီအစုံပါပဲအမေဒါကြောင့်ဩနာတိတိဟူသောသံသရာဝတ်အတွက်မှလွကင်းရာဖြစ်တဲ့နိဗ္ဗာန်ကိုယီမှန်းလို့အကျွန်ုပ်ဒီဝိပဿနာကမ္မထံစီးပြန်းလို့ဒီအတွက်ကြောင့်ယဟပြုဖို့ရန်ခွင့်ပေးတော်မူပါလို့ဆိုတော့မပေးဘူးကွာမိဘနှစ်ပါးကလည်းမပေးဘူးတဲ့မှန်ပါဗျာအမပေးထမင်းမစားဘူးဗျာဆိုရင် तू ကလည်းဆန္ဒပြအိယာရရမထအောင်တဲ့မှန်ပါဗျာအခုကောင်းနေတော့ကွာပါကွာမှန်ပါဗျာအခုကောင်းနေရတော့ဟိုခုနှစ်ရက်ရှင်ပြုပြီလို့ခုနှစ်ရက်တောင်မပြည့်သေးဘူးအိမ်မှာပြီဒုံကြီးအိမ်ကြီးမှန်ပါဗျာကွာဘူးလားကွာပါဗျာအဲ့ဒါကြောင့်ကြာတော့အဲ9ရက်6ရက်လောက်ရောက်လာတော့ထမင်းကလည်းမစားဘူးပေးလိုက်တဲ့လူကလည်းမပြောနဲ့တော့ तू ကခက်ပြက်ပြက်ကိုမှန်ပါဗျာတထေးကတော်ကြီးကိုတထေးကတော်ကြီးကကြည့်လိုက်တော့အင်းဒီတိုင်းဆိုရင်မလွယ်ဘူးအဲ့တော့တထေးကြီးသွားတိုင်မင်းတယ်ရှင်းသားတော့ဒီလိုလိုပဲဆန္ဒပြနေပြီဆိုတော့ဒကာများကဒကာမပြောရင်မင်းသဘောလို့ဆိုပဲဟုတ်ပါဗျာအဲ့တော့မင်းသဘောပဲကွာလို့အဖိုးကြီးကပြောလိုက်တော့အဖကြီးကကဲလူကလေးဒီလိုဆိုရင်မင်းသဘောပါပဲကွာယဟန်ဝစ်ရှင်လဲဝစ်ပါတော့အမေတို့အိမ်လဲမကြလာခဲ့နော်ဘိုးတော်ကလည်းယဟန်ဝင်ခက်ပြက်ပြက်ဟုတ်ဟုတ်ပါဗျာအခုတော့ရှင်းကသားတွေအခင်မကြီးကယဟဝဲမလို့ရှိသေးတယ်ရှိကတော့အယောင်ပြရတယ်ပြန်မမြန်မြန်ထွက်ပါမလားဒီလိုမဟုတ်ဘူးလားဟုတ်တာပေါ့ဟုတ်ပါရဲ့ဗျာအဲ့ဒါကြောင့်မလို့ယဟပြုခွင့်လည်းပေးလိုက်ပါရော9ရက်လောက်ဆမင်းမစားတဲ့ပုဂ္ဂိုလ်ကထပြီးတော့ဘလောက်ဝမ်းမြောက်တလဲလို့ဆိုတော့ဒုက္ခခံတော်ဟာတန်တာရောကာမကုဏီဟိတန်ယူတော်တေရောဟမောဇနန္ဒာနိသရိသာမိပမောတယံဥဒန်းကြည့်လိုက်တယ်နော်မှန်ပါပါဗျာအဲ့ဒီဥဒန်းလေးရတော့ဖြင့်ဒကာကြီးတွေသိအတုခိုးဖို့ကောင်းတယ်ဒုက္ခခန္ဓာဝတန်တာရောကာမကုဏီဟိတန်ယူတော်တန်တာရောအဆုံးလည်းမထင်စားလည်းမမြင်ခြင်းလီကစုံမျောကြရဲ့ဘုံလောကအနဝဤတန်တာကြီးဒီကကာမကုဏီဟိမခွဲနဲ့မခွာရအောင်နှစ်တဲ့အာယုံကာမကုံအယုတ်တရားယုတ်တို့ဖြင့်တန်ယူတော်ဘေဘုံဘေဘဝမှမှအစတမဆုံးနိုင်တခိုင်နဲ့ခိုင်နဲ့ရှင်တွဲပေါက်စားအကြောင်းမပြသည်ဖြစ်၍ဒုက္ခခံတော်ဟာဒုက္ခအစင်မှန်ဖြစ်၍နေတော့ဒီသာလျင်ဒီတဲ့ပစ္စည်းတွေခင်တာလဲတဏှာဟာသမှုတရားပေါ့မှန်ပါဗျာအင်းသာသမီဇနီးခင်မို့လေခင်တာဟာလဲတဏှာဟာပါခေါ်လဲသမှုတရားပါဗျာအဲ့ဒီသမှုတရားကရှိနေလို့ရှင်ဒုက္ခသစ္စာအကျိုးတရားကနေပါမလားမနေပါဘူးဗျာဒါကြောင့်မလို့တန်ယူတော်ဘယ်ဘယ်ဘဝမှမအစတမဆုံးနိုင်တခိုင်နဲ့ခိုင်နဲ့ရှင်တွဲပေါင်းစားအကြောင်းမပြသည်ဖြစ်၍ဒုက္ခခံတော်ဟာဒုက္ခအစအမှဖြစ်၍နေတော်သည်သာလျင်ဒီအာဟာတတိသတယောက်ကဲ့လို့တွေ့အမြောက်ခံနေခဲ့သောငါသည်တေယောထိုဩနာသေးဟုလမ်းမှာမောဇဏကျွတ်တန်းလွယ်ကူနေဘူးအောင်ပန်းဆွလန်းနိုင်ကြောင်းလွယ်ကူသောတရားကောင်တရားမြတ်ကိုပမောတရားပမောတရားတို့အချုပ်ဆောင်နှောင်းဟုတွင်မှလွကင်းသည်ဗမာဝါမြောက်ကြည်လင်စွာသရိသာမိနောက်တော့နဲ့ကြောက်ရွံ့ကြောက်ရွံ့နဲ့နောက်တုံလို့မဆုတ်တံယောက်ျားတို့အစွမ်းဖြင့်တကယ်ရန်အာထုတ်ပါတော့အန္တရီတကယ်ရမ်းမယ်အာထုတ်တော့မယ်လို့မြတ်စွာဘုရားကမာတာပိတုဟိအနနုံညာတော်ဆိုတော့အမိဖခက်မပြုတ်တဲ့ပုဂ္ဂိုလ်ယဟခံမပေးကောင်းဘူးလို့ပြောတော့ဒီမှာမိဘထံကလည်းခွင့်ရတော့အရှင်ဖယားလဗေယဗာနိဘဂဝါတောတန်တိကိပပိဇံလဗေယဥပသံပဒံအရှင်ဖယားတတိတော်ကိုအရှင်ဖယားထံမှောက်လိုက်ယဟပြုတော်မူပါလို့ရှောက်ပေးလိုက်ရှောက်လိုက်တော့မြတ်စွာဘုရားကယဟပြုပေးလိုက်တယ်ဖယားနာမှာပဲပရိယတ္တိသာသနာကို9နှစ်တိုင်းနဲ့သင်ယူပါရဲ့မှန်ပါပါဘုရားပရိယပြည့်စုံတယ်ဆိုရင်ပဲကျေးဇူးတော်ရှင်မုတ်ကုဆရာတော်ဖရာကြီးမိန့်တော်မူတဲ့အတိုင်းတငယ်ပြန်တဲ့အလုပ်ကိုမလုပ်သေးဘူးကိုရေးကိုရာအတွက်လုံခြုံပါစေခြင်းအကျိုးဟာတပိတ်ပရိခရာချမ်းလို့မြန်လန်းကနေပြီးတော့ထွက်လာပြီးတော့အရိညဝါသည်တောရမိပြီးတော့နေတဲ့အခါ9နှစ်တောင်ကြာသွားတယ်မှန်ပါပါဘုရားဝိပဿနာတရားအလုပ်အားထုတ်တာကဘယ်နှစ်တည်း9နှစ်ပါဘုရားပရိယတိသင်တာက9နှစ်ပါဘုရားပေါင်းရင်9နှစ်ပါဘုရား7နှစ်ကြာတော့မိခင်ဖခင်နှစ်ပါးမှာခါလိုက်လို့မဟုတ်တော့ဘဲနဲ့သားအတွက်ရတဲ့ပွေးသားကတကြောင်မိဘနှစ်ပါးကမိစ္ဆာအယူတွေကိုမှန်ပါပါဗျာတန်ရောစဉ်ကြည့်နေတော့သားအတွက်တန်ရောစဉ်ကြည့်တာကသမုဒိယတစ္စာမှန်ပါပါဗျာဆိုရင်လည်းတောကပရိဒီဝရနဲ့ဖြေရတာကဒုက္ခတစ္စာမှန်ပါပါဗျာ
ဒီသမုဒိယမိုးဘောကကြာလာတဲ့သူရင်တော့ဒကပရိဒီဘဘယ်ကလာတယ်ဟင်သမုဒိယသမုဒိယသည်မိုးဘောကကြာလာလက်ရှိခန္ဓာဒုက္ခမသိလို့လားလက်ရှိခန္ဓာဒုက္ခမသိလို့ပါဗျာအခုဦးဇင်းတို့ဒီတရားမှာပြင်လက်ရှိခန္ဓာဒုက္ခကြီးကလက်ရှိခန္ဓာကြီးကတရားနာနေရင်နဲ့လူချမ်းသာလို့ပြောသလားအိုက်တယ်ပူတယ်ညောင်းတယ်ညာတယ်တောင့်တယ်တင်းတယ်ဆိုတာချင်းရဲတယ်အမှန်လို့ပြောသလားချင်းရဲတယ်အမှန်လို့ပြောပါဗျာအမှန်ကသစ္စာချင်းရဲတာကဒုက္ခဒုက္ခနဲ့သစ္စာနဲ့ပေါင်းတော့ဒုက္ခဒုက္ခပါဗျာကဲသူတော်ကောင်းတွေကအဲ့ဒါသိတယ်ဟောမှာတထည့်ကြီးနဲ့တထည့်ကတော်ကြီးမှာဒါမသိလို့တောကပရိဒီဝမိကြီးတောက်ဒုက္ခရောက်ပြီမှန်ပါဗျာသာဆိုတာကလည်းခန္ဓာ၅ပါးမိဘဆိုတာကလည်းခန္ဓာ၅ပါးပါဗျာဘာသစ္စာပါလဲဒုက္ခသစ္စာပါဗျာအော်ဒုက္ခသစ္စာနဲ့အတူနေပြီးတော့ဒုက္ခသစ္စာမသိတော့ဖြင့်ဒါသမုဒိယတွေဖြစ်သမုဒိယဖြစ်တော့သောကပရိဒေဝဒုက္ခဝင်ကြီးကပြန်ပြီးတော့စီကားပြီးတော့လာတာပေါ့မှန်ပါဗျာဒါဖြင့်ဒုက္ခဝင်ကြီးမှာသောကပရိဒေဝဒီဥသောဒုက္ခဒီတွေမသိဘူးလားသိပါဗျာဒုက္ခဒီကမျိုးစီပြန်ကြရင်နောက်ဒုက္ခပဲပြန်ပေါက်မှာပေါ့မှန်ပါဗျာအဲ့ဒါနဲ့ပဲတူတူပြောကြစို့တထည့်ကြီးနဲ့တထည့်ကတော်ကြီးကတနေ့တခြားဖြစ်စည်းတွေသုံးပါပြီးတော့သွားလိုက်တာနောက်တော့ဖြင့်အိမ်နေရောင်းခြံနေရောင်းနဲ့ဒါကြီးပေါန်နှံစားပေါန်နှံစားရတာနေရောင်းအဲခြံကလေးဖဲ့ရောင်းလိုက်ကြာအိမ်ကလေးဖဲ့ရောင်းလိုက်ရှိတဲ့ပစ္စည်းလေးတွေထောက်ရောင်းလိုက်ဆိုတော့ကုန်ရောပေါ့မှန်ပါပါဘုရားခွက်ကလေးတွေကိုတယောက်တစ်လုံးဂိုင်းဒုက္ခလေးတွေကိုတယောက်တစ်ချောင်းဆွဲရွာရဲမှာလင်းပြီးတော့ကြောင်းရံစားတော့ရတဲ့ဘဝမျိုးရောက်ကြရောမှန်ပါပါဘုရားတက္ကရာမကြီးအခုရှားဖွေတဲ့ပစ္စည်းတွေကအားကိုးလို့ဖြစ်ပါမလားဖြစ်ပါဘူးဘုရားခံလို့ပြောတယ်လားအဟုတ်ပြောတာလားဟုတ်ပါဘူးဘုရားအဟုတ်ကိုပြောတာသူတော်ကောင်းတို့တကယ်လဲဆုံးဖြည့်ချက်ချပြီးတော့ဒုက္ခတရားသာနားနေတယ်ဟောနောက်ကြောင်းကအကယ်၍ဆိုကြပါစို့ရေတို့မိတို့မင်းတို့ခိုးသူတို့မချစ်မနစ်တဲ့သောပုဂ္ဂိုလ်တို့ဆိုတာကဒီရန်သူမျိုးငါးတန်ဝိုင်းရံပြီးတော့ဖြက်စည်းလိုက်ရင်မပြည့်စည်ပေဘူးလားပြည့်စည်ပါဘုရားသို့တော်ဘယ်လိုပင်ပြည့်စည်냐တော့လေဒီကခန္ဓာဖြစ်စဉ်အမှန်ကန်ဟောလို့ဟောပြည့်စည်ဆိုတာကလည်းအနတ္တဟငါတို့ကပစ္စည်းတွေရှိနေ냐တော့လေတရားဝဲတဲ့လေဖြတ်လို့သိမယ်ဆိုရင်ဟောဒီပစ္စည်းတွေကကိုယ်နောက်ပါအောင်ပါလားမှန်ပါပါဘုရားဒါဖြင့်ကိုယ်ကမသိလို့ပစ္စည်းကလည်းအနတ္တခန္ဓာ၅ပါးကလည်းအနတ္တဆိုတော့သိပြီးတော့မှီပြီးတော့အာကုလို့တော့မဖြစ်ဘူးဟေးဉာဏ်ကလေးနဲ့အာကုမှတုံမင်းလို့သုံးဖြည့်ချက်ချာမှန်ပါပါဘုရားသဘောပါရဲ့လားမှန်ပါပါဘုရားဒါကြောင့်သူ့မိသားတစ်ထည်ကလေးတောထွက်ခံနေဥဒန်းကျူတာကြည့်ပါလားသူ့မိသားတစ်ထည်သားကလေးကအထာကေဟိနိဝတန္တိသူတာနေမိစ္ဆာဗန္တဝါသူကတံဒုက္ကတံကမ္မံဆာယဝအနုပါယိနိအထာလေယမုမိဆိုင်ရသဘာကျွန်းဝဥစ္စာရှိသည်များသောပစ္စည်းအဖျားများတို့သည်ဂေဟိမိမိနေရာအင်ကြီးဟာ၌နိဝတန္တိတစုံတရာမလိုက်ပါဘဲမကွာမကွဲအမြဲကြံရခဲ့ကြလေကုန်၏မိတ္တာဗန္ဓဝါဆွေမျိုးသားယင်မိဘမိတ်ဆွေဟုသည်များတို့သည်သူတန်လေလူတိတွင်မြုပ်နှံတဲ့မြေသုတ်တန်၌နိဝတန္တိအယူလာမည်ဖို့ထား၍အင်္ဂူသာပြန်သွားကြလေကုန်၏ဒုက္ကတံဒုက္ကတံကောင်းမှုမကောင်းမှုဖြစ်သောကာမံကုသိုလ်ကံအကုသိုလ်ကံတို့သည်ဆာယဝါသွားရလာရအယိပမာကဲ့သို့အနုပါယိနိအစင်တဆိုင်တကောက်ကောင်းနှင့်နောက်ကမသွေလိုက်ပါကြပါပြီကုန်တည်းအဲ့ဒါကြောင့်ဦးဇင်းတို့ဒီတရားတော်မတွေကတရားနဲ့နေပြီးတော့ပစ္စည်းပစ္စည်းအပေါ်မှာခင်မင်မှုအဲမိမိရဲ့သားသမီးဇနီးခင်မွန်းတွေအပေါ်မှာတရားနဲ့အကြောင်းပြုပြီးတော့ခင်မင်မှုကလေးတွေထားတော့သေတာတော်မပျက်စီးခြင်းတူပေးစီသေတာချင်းတူပေးစီကြွားချမှုရှိရမယ်ဟုတ်ပါပါဘုရားဥမာတရားလည်းမနာနိုင်ဘူးတရားမနိုင်တော့တရားမနာနိုင်တော့ခန္ဓာအကြောင်းကောင်းကောင်းသိပါမလားမသိတော့ဘူးဗျာအဲမသိတဲ့အခါကျတော့ငါမဖြစ်ရလေချင်းလို့သောကပရိဒေဝပူပြင်းပြီးတော့အိမ်မီးလောင်မယ်ရေဖြက်မယ်အဲရံသမျိုးငါးတန်ကဝိုင်းရံပြီးတော့ဖြက်စီးလိုက်မယ်ဆိုလို့ရှိရင်ပစ္စည်းတွေပြုံးပြီးသွားလို့ရှိရင်တရားမရှိတဲ့ပုဂ္ဂိုလ်ကတော့ဖြင့်သောကပရိဒေဝမိတွေတောက်ပြီးတော့တည်ခြင်းရောက်နိုင်ပါတယ်မှန်ပါပါဘုရားအခုလိုအနတ္တအနတ္တမှန်သိတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးသည်ဒုက္ခသစ္စာလို့သိတယ်သာသမီပစ္စည်းလဲ၅ပိုင်း၅ဆိုင်မဟုတ်ဘူးလို့အဲဒီချင်းချင်းနှလုံးသွင်းပြီးတော့နှလုံးသွင်းလဲတည့်မယ်ဆိုရင်သူတော်ကောင်းတို့အကယ်၍သားတည်သည်ဖြစ်စေသမီးတည်ဖြစ်စေပစ္စည်းတွေပဲပြုံးပြီးသွားသည်ပဲဖြစ်စေတဲ့ဒါတွေဖြစ်လာရင်မငိုဘူးလားမေတော့သူများနဲ့ဆိုင်ငိုခြင်းလဲငိုမှာပေါ့မှန်ပါပါဘုရားသူများက၃နှစ်ငိုရင်သူက9ရက်လောက်ပဲငိုမယ်
ဥစဉ်တို့ဒီတရားဓမ္မတွေကတရားနဲ့နေပြီးတော့ပစ္စည်းပစ္စည်းအပေါ်မှာခင်မင်မှုအဲမိမိရဲ့သားသမီးဇနီးခင်မွန်းတွေအပေါ်မှာတရားနဲ့အကြောင်းပြုပြီးတော့ခင်မင်မှုကလေးတွေထားတော့သေးတာဓမ္မပစ္စည်းချင်းတူပေးစီသေးတာချင်းတူပေးစီကြွားချမှုရှိရမယ်ဘုမတရားလည်းမနာနိုင်ဘူးတရားမနိုင်တော့တရားမနာနိုင်တော့ခန္ဓာအကြောင်းကောင်းကောင်းသိပါမလားမသိတော့ဘူးခင်ဗျာအဲမသိတဲ့အခါကျတော့ငါမှဖြစ်ရလိမ့်ခြင်းလို့သောကပတိဒီဝပူပြင်းပြီးတော့အိမ်မီးလောင်မယ်ရေဖြက်မယ်အဲရန်သမျိုးငါးတန်ကဝိုင်းရံပြီးတော့ဖြက်စီးလိုက်မယ်ဆိုလို့ရှိရင်ပစ္စည်းတွေပြုံးပြီးသွားလို့ရှိရင်တရားမရှိတဲ့ပုဂ္ဂိုလ်ကတော့ဖြင့်သောကပတိဒီဝမိတွေတောက်ပြီးတော့သိခြင်းရောက်နိုင်ပါတယ်မသိတော့ဘူးခင်ဗျာအခုလိုအနတ္တအနတ္တမှသိတဲ့ပုဂ္ဂိုလ်ခန္ဓာငါးပါးသည်ဒုက္ခသစ္စာလို့သိတယ်သားသမီးပစ္စည်းလဲငါးပိုင်းငါးဆိုင်မဟုတ်ဘူးလို့အဲဒီဆင်ញင်နှလုံးသွင်းပြီးတော့နှလုံးသွင်းလဲတက်မယ်ဆိုရင်သူတော်ကောင်းတို့အကယ်၍သားသေးသည်ဖြစ်စေသမီးသေးသည်ဖြစ်စေပစ္စည်းတွေပဲပြုံးတိသွားသည်ပဲဖြစ်စေတဲ့ဓာရီဖြစ်လာရင်မငိုဘူးလားမေးတော့သူများနဲ့ဆိုင်ငိုချင်လဲငိုမှာပေါ့သူများက၃နှစ်ငိုရင်သူက9ရက်လောက်ပဲငိုမယ်အဲသူများက9ရက်လောက်ပူဆိုရင်သူကခပ်ပြုံးပြုံးမယ်အိမ်ဒီမပြတ်နေမယ်ဒါဖြင့်ဒီတရားဓမ္မတွေကြတော့တရားနာမှုတရားအားထုတ်မှုရှိနေတော့မိဘကျေးဇူးလည်းဆက်ရရောက်နေတယ်။အခုထားနေတာတရားနာနေတယ်လားမိဘကျေးဇူးဆက်နေတာလား။မိဘကျေးဇူးဆက်နေတာပါဗျာ။ဒါဖြင့်မိဘကျေးဇူးအထူးတိတာဒါသားကောင်းသမီးမြတ်ဒီပေါ့။မှန်ပါပါဗျာ။ဘာနဲ့ဆက်တာလဲကွာလို့မေးတော့မှတရားနဲ့ဆက်တာ။မှန်ပါပါဗျာ။နောက်ဝိဆုံးကြည့်ပါလားမိဘနှစ်ပါးမျှော်မှန်းသွားတာကနောက်ဆုံး၅ချက်မှာအထာဝပဏာတဏီတော်ကဝိဒါနာကာလင်ကဒါနာဤဘဝမှာသုတေမနိသေလွန်၍သွားကြကုန်သောငါတို့အားဒက္ခိဏာမြတ်သောအလှူဤအဖို့ဘာကကိုအနုပါဒသတိဧကမသွေရရစေကြောင့်ဆုမွန်တောင်း၍အမြတ်တမ်းပေးဝေကြကုန်လက်တံနဲ့ဆိုတော့ဒကာမကြီးတော်တော်ကြာကြာအမြတ်တမ်းပေးဝေတော့လက်ရှိမိခင်ဖခင်လည်းပေးဝေတော့မယ်မှန်ပါပါဘုရားသုတေမနိသေလွန်သွားတဲ့မိဘနှစ်ပါးကိုလည်းရည်မှန်းလို့ပေးဝေတော့မယ်ဆိုတော့ဩမိဘနှစ်ပါးရည်မှန်းသွားတဲ့အတိုင်းသားသမီးများကဒီကနေ့ဆောင်ရွက်တော့ဒါမိဘကျေးဇူးအထူးတိတတ်တော့သားကောင်းသမီးမြတ်ဆိုတာဥစဉ်ကဒကာမတွေမြှောက်ပြောတာလားဖယားဟောနဲ့အညီပဲလားဖယားဟောနဲ့အညီပါဗျာရှင်းပြီနော်ဟုတ်ပါပါဗျာကဲဒီတော့တထည့်ကြီးနဲ့တထည့်ကတော်ကြီးမှာတောင်းရန်စားတော့ရတဲ့ဘဝရောက်တော့တာဝတိပြီးကယဟန်တပါးကနေပြီးတော့အရိညာဝါဒီတောရဆောက်တည်မယ်ဆိုပြီးတော့တပိတ်ကိုထမ်းပြီးတော့မြန်နန်းကနေထွက်လာစောစောကတထည့်ကတော်ကြီးနဲ့တထည့်ကြီးရဲ့သားယဟန်တော်ကလေးကလည်းတရားဓမ္မတွေအားထုတ်ပြီးတော့နေတော့အကြောင်းအကျိုးကလည်းသိပြီးတော့ဆက်သိပြီးတော့လည်းရှင်းရှင်းလင်းလင်းဘုရင့်ကပဋိစ္စသမုပ္ပါဥက္ကလာဆရာကြီးဦးလှဖေပြောသွားတယ်လို့ပေါ့ပဋိစ္စသမုပ္ပါအကြောင်းအကျိုးမဆက်ဆက်တတ်သေးတော့ဝိပဿနာဉာဏ်လမ်းမှာဖြင့်အထက်တန်းမရောက်သေးဘူးပေါ့လေအားထုတ်တာလည်း9နှစ်ရှိပြီဘာမှအဲသူ့မှာလည်းနမိတ်ထူးအတိတ်ထူးကလည်းမပေါ်သေးဘူးလေဗျာယခုဦးဇင်းတို့ဒီတက္ကရာမတွေမှာဆေးရစခန်းလာအားထုတ်တယ်အတိတ်ထုနမိတ်ထုကလေးတွေတချို့ပေါ်လာတဲ့အခါကျတော့ဘာမှမပူနဲ့တဲ့ပရိက္ခာမနမိတ်ဆိုတာသူတော်ကောင်းတွေအာနာပါနာလေးဝင်လေသည့်ထွက်လေသည့်မှတ်နေရတာဒါပရိက္ခာမနမိတ်တည်ကြည်လာရင်နော်ဒါကြကြတော့ဖြတ်ခနဲ့ဆိုအယောင်ကလေးလိုလိုခန္ဓာကိုယ်ကလေးပော့တယ်လိုလိုဒီနေရာမှာမလှုပ်မချက်ငြိမ်သက်လာတယ်လိုလိုဝမ်းမြောက်တယ်လိုလိုဖြစ်ရင်ဒါဥက္ကဟနမိတ်လို့ခေါ်တယ်အဲ့ဒီတည်းအထူးချွန်လွန်ကဲမြင့်မြတ်ပြီးတော့အယောင်ကြီးရင်းနေတဲ့ခန္ဓာကိုယ်ကြီးပြန်တယ်လို့လို့ကြွမလို့လို့စတဲ့အဖြစ်ပိဋိဒံတွေများလာပြီဆိုလို့ရှိရင်ဒါပฏิပါကနမိတ်ဆိုတာနောက်တစ်ဖန်တရားတုတရားမြတ်ရမယ်ပုဂ္ဂိုလ်မျိုးအတိတ်ထုနမိတ်ထုပေါ်တာလို့မှတ်လိုက်ပါမှန်ပါဗျာယဟန်တော်ကလေးမပေါ်ပါဘူးဒီလိုမှန်ပါဗျာကဲဒီတော့မှအာဂန္တုသွားတယ်ဆိုရင်ဟိုကအဝါသိကပုဂ္ဂိုလ်ကအရှင်ဘုရားဘယ်ကကြွလာလဲတာဝတိပီကကြွလာတဲ့အရှင်ဘုရားမြတ်စွာဘုရားကြမ်းမာတော်မူပါစေတေရှမ်းမာတယ်ငါရှင်တန်ခါတော်အရှင်သူမြတ်များတော်ပရိယတ်တိပฏิပတ်တိသာသနာတွေကျမ်းမာစွာဖြင့်လောင်းငံကုံလုံးပြည့်စုံစွာထမ်းဆောင်နိုင်ပါရဲ့လားအေးထမ်းဆောင်နိုင်ပါတယ်ကွာဒါနဲ့အရှင်ဘုရားစကားမဆက်တာဝတိပြီမှာတထေးကြီးနဲ့ဥဘောကတို့ဒေါ်ကျွယ်တို့ဆိုတဲ့တထေးကြီးနဲ့တထေးကတော်ကြီးများအရှင်ဘုရားမသိဘူးလားသိတာပေါ့ငါချင်းဒါတော့ကြော်ကြားနေတဲ့တထေးကြီးနဲ့တထေးကတော်ကြီးပဲမသိပဲနေပါမလားကွာဒါနဲ့ဗျာဒီတထေးကြီးနဲ့တထေးကတော်ကြီးရောကျမ်းမာရောကျမ်းမာကြပါရဲ့လားဖေရမပြောချင်ပါဘူးငါချင်းအားတထေးကြီးများရဲ့အကြောင်းတော့မပြောပြချင်နဲ့ဆိုတော့ယဟန်တော်ကလေးကမျက်နှာပြက်သွားတယ်မှန်ပါပါဘုရားတရားအားထုတ်နေတာတရားအားထုတ်နေတာနော်မှန်ပါပါဘုရားအရှင်ဘုရားပြောပါအမိတ်ရှိတော်မူပါဖေရခိုးတော့ကတော့ကွာချမ်းသာကြွယ်ဝလိုက်ကြတို့တာဝတိပြီးခြင်းမကဘူးရဝေးရန်ဒီအတိတိကကြော်ကြပြီးတော့အင်မတန်မှချင်းချတဲ့တထေးကြီးနဲ့တထေးကတော်ကြီးအခုတော့ဖြင့်ကွာတဖြည်းဖြည်းနဲ့ပြည့်စည်တွေပြုံးပြည့်စည်တွေပြုံးပြီးလို့
လူလုံးမလားအပူလုံးတွေကြွပြီးတော့စားစရာတောက်စရာမရှိတော့စားရပြန်တော့လဲတောင်းရစားတောင်းနေရတော့တလုတ်တဆုတ်ကွာဟိုးရပြန်တော့လဲအစုံတော့နေရပြန်တော့လဲဟိုနခတ်ကုတ်ကုတ်ဒီနခတ်ကုတ်ကုတ်နဲ့အင်မတန်မှအယုတ်ဆိုးပြီးတော့နေပြီငါရှိလို့ပြောတော့ရဟန်းကလေးကငိုချတယ်မှန်ပါပါဘုရားကဲအရှင်ဖုရားတခြားမဟုတ်ဘူးဖုရားတပည့်တော်ရဲ့အမေနဲ့အဖေပါပဲအဲ့ဒါအရှင်ဖုရားပဲဒီကြောင့်မှတည်င်းသုံးတော်မူပါလို့ရဟန်းတော်ကလေးတပိတ်ကလေးချမ်းလို့မြန်တန်းကနေပြီးတော့တာဝတ်ရှိပြီးသူရောက်လာလမ်းဆောင်ကြတော့အမေမိပါရင်ရှိကိုမြို့ထဲအရင်သွားရှားရမှာလားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့ထံတော်ဘာမှအရင်သွားရမှာလားတန်ရောစဉ်ကျိုးတွေကဒီနေရာမှာကိုဘက်ကခြိလိုက်တရားဘက်ကလည်းဆွဲလိုက်ပေါ့လေမှန်ပါဗျာဒီကဥစဉ်တို့ဒကာကြီးတွေဒကာမကြီးတွေလည်းအိမ်ကထွက်ခံနေကြရင်အင်းသွားရကောင်းမလားမသွားရကောင်းမလားအင်းဒီနေရာမှာရုန်းကန်နေကြရမလားမှန်ပါဗျာကိလေသာနဲ့စစ်တမ်းနေရတာမသေးကြဘူးလားသေးပါပါဗျာကိလေသာကဒဲပြီးတော့သွားလုံးတော့ရှင်းပညာရှင်များကကိလေစစ်တာပြခါချင်ရွတ်၁၁မျိုးလျှံခုအကျင်ပြင်းထန်မှောင်မှတောက်ပွားလေးတဲ့သုံးတိုက်လုံးဟုံးဟုံးစမိလေ30တပုံမှာကိလေသာမိလောင်းနေကြလို့တတ္တဝါတွေအငြိမ်မနေရဘူးဆိုတာဟိုဘုံကဒီဘုံပြောင်းဒီဘုံကနေဟိုအထက်ဘုံရောက်အထက်ဘုံကနေအောက်ဆုံးကျဆိုတာဒကာမတွေတခြားကြောင့်လားကိလေသာမိလောင်းလို့ပြောင်းရတာလားကိလေသာမိတော့ပြောင်းရတာပါဗျာကိလေသာမိကပူချက်တည်ပြင်းမှာလားပြင်းပါဘူးဗျာဒါကြောင့်ကဗာမိတဲ့ပူချက်ပြင်းထန်ကလာမိတဲ့ပူဇေပြင်ထမ်းပဲမိတွေလဲညာနှင့်ဝေပံကိလေသာမိချိန်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်ဆိုတော့အိမ်ကထွက်ခံဤတရားနာလာဖို့တောင်မှကိလေသာမိကလောင်လို့မနဲ့စစ်ခင်းပြီးတော့လာတာမှန်ပါပါဘုရားဒါကြောင့်မလို့လေးလေးစားစားကလေးနဲ့ဒီဇတ်တော်ကလေးဏိကုံးချုပ်နာသွားကြအောင်နော်မှန်ပါပါဘုရားခုနောက်ကဒကာကြီးဒီကမာကြီးတွေပြန်ရင်နေပြီနဲ့တူတယ်ပြန်ရင်ရပါလားတရားရပါဗျာတရားလည်းဘယ်တော့သုံးပါလဲအိမ်မှာလည်းထားခဲ့ရတာခလေးကြီးပဲအဲ့ဒီစိတ်ကလေးပေါ်လာရင်ဖြစ်ပြချူလိုက်တာအနတ္တတရားလေးအိမ်မှာခလေးကြီးပဲပြန်ဖို့ကတရားဘယ်တော့သုံးမလဲဆိုတာဗာစိတ်ကလေးပါလေအနတ္တအနတ္တဆိုတာကိုယ်ပိုင်ကိုယ်ဆိုင်ဟုတ်ကဲ့လားမဟုတ်ပါဘူးဗျာအိမ်ကြံရစ်ခဲ့တဲ့သာသမီတိဟုသောအာယုဒီကမနှောအကြည့်မှန်ကလေးနဲ့သွားတိုက်လိုက်တော့သားစိတ်သမီးစိတ်ကလေးပေါ်လာဘူးလားဟုတ်ပါပါဗျာအဲ့ဒီစိတ်ကလေးကဖျားဆိုချုပ်ပြီးတော့အင်းသူတို့တူအိတ်ပဲပြောနေလားတကားမှပိတ်ခဲ့လားသွေနဲ့စိတ်ကလေးကနောက်ကနေပြီးတော့စည်ရန်ပတ်လိုက်တာဟာမှန်ပါပါဗျာအဲ့ဒါရှုရင်ရှုမရှုရင်တရားဝဲရဲ့မိတောက်ပြီမှန်ပါပါဗျာအနတ္တကလေးပဲလို့ရှုရင်ရှုမရှုရင်တရားဝဲရဲ့ဘာဖြစ်မလဲမိတောက်ပါဗျာဟာဒီတရားကလည်းဟိုးတော့ဆယ်ရက်ကွက်ဓမ္မယုံလုံးကလည်းနာခဲ့ပြီပြရမယ်ကွာဆိုရင်တော့အဲ့ဒါမိလောင်ပြီမလောင်သေးဘူးလားမှန်ပါပါဗျာဒါကြောင့်ကလာမိတဲ့ပူဇေပြင်ထမ်းပဲမိတွေလဲညာနှင့်ဝေပံကိလေသာမိချိန်ကြီးဝေလျံဘဝတိုင်းမဆိုင်လောင်နေပြန်ဆိုတော့ဥစဉ်တို့တွေကမိလောင်နေတာအခုတော့ဖြင့်တရားနာတဲ့အချိန်မှာမိကလေးတော့ငြိမ့်ထားကြပါမှန်ပါပါဗျာအဲ့ဒါမှမငြိမ့်ရင်ကျုပ်တော့မိသက်သွားတိုင်မှာပဲခင်ဗျားတို့မှန်ပါပါဗျာယဟန်သာကလေးဒီကိလေသာနှောင်ကျိုးကခြိလိုက်တဲ့အခါကျတော့မိဘနှစ်ပါးထံအရင်သွားပြီးတော့ရှားရမလားမြတ်စွာဘုရားသခင်ကိုရောင်များရဲ့ထံတော်ဘာကိုအရင်သွားရမလားလို့စဉ်းစားလိုက်တော့အေးလေမြတ်စွာဘုရားဆိုတာလောကသုံးပါးမှာအတုမရှိဘူးဖျားရှိပဲအရင်သွားမယ်ဆိုပြီးတော့ဖျားကြီးသွားလိုက်ပါတယ်မှန်ပါပါဘုရားအင်းဖျားကနေပြီးတော့တရားတော်ကြီးဟောလိုက်တော့ယဟန်တော်ကြီးသောတာပန်တီးလာခဲ့တယ်ဗျာမှန်ပါပါဘုရားရှင်သာတဲ့30တဘုံဝတ်တွင်းမကယုကင်းလျှောက်ပြီးတော့နေတဲ့တတ္တဝါတို့သည်အဝိဇ္ဇာသင်္ခါရတရားနှစ်ပါးကြောင့်အဝိဇ္ဇာမတတ်နိုင်လို့ခန္ဓာ၅ပါးပေါ်တာတဲ့မှန်ပါပါအဝိဇ္ဇာမတတ်နိုင်တော့ဘာဖြစ်တော့ခန္ဓာ၅ပါးပေါ်တော့ဥနာတိကငါလဲလိုက်မဲกว่าဆိုပြီးတော့ခေါင်းပေါ်ကနင့်တယ်မှန်ပါပါဘုရားဒါကြောင့်ဒေါဝါပတ္တိမလန်ခိပ္ပမစ္စုအတ္တကမိတ္တတိဘိခဝေသူတော်ကောင်းတို့အာပတိမလန်နေစဉ်ညတိုင်းမဆိုင်မြတ်မဝင်ရောက်ပြီလေသင်တို့တန်ဓမ္မပေါ်လာကြတဲ့လောဘဒေါသမောဟဆိုတဲ့အညစ်အကြေးတွေကိုခိပ္ပလျင်မြန်စွာဒေါဝါဝိပဿနာဉာဏ်ဖြင့်ဖွေးဝေးဖြူအောင်ဆေးယူသုတ်သင်လိုက်ကြကုန်ရ၏အတ္တမချွတ်မလွဲ့အမြဲဤကံမစ္စုအခြေတင်းလာတဲ့ရှင်သင်္မင်းသည်ကမိတ်တတိမကြာချက်ချင်းခေါင်းပေါ်ကနေအတင်းတက်ဖြတ်လေ၏ဆိုပြီးတော့ဥစဉ်တို့မှာအိုနာတရားခန္ဓာရတော့ငါလဲလိုက်မယ်ကွာဆိုပြီးတော့မတိတရားလိုက်တန်နေတာမှန်ပါဘုရားဒါဖြင့်မတိတရားလိုက်တန်နေတော့ဥစဉ်တို့ခန္ဓာရတဲ့နေ့ကစပြီးတော့သူများအသက်ခံရတော့ဗာတစ္စာဒုက္ခဖြစ်ပါဘုရားဘယ်သူပြည့်လွတ်တုံးဖြတ်မှန်ပါဘုရားအဲ့ဒီဒုက္ခတစ္စာကြီးကိုဒုက္ခသစ္စာပါဖရာလို့ဒီအတံမျိုးတသံတရာလုံးကမထွက်နိုင်ခဲ့လို့ဥစဉ်တို့တွေမှာအပြံပြံအလှန်လှန်ဥဘေးတွေကအတန်တန်နာဘေးတွေကအထနာဘေးတွေကအဖန်ဖန်ဥ
သိပြီးကြီးကလည်းအပြန်အလှန်မခံခြင်းနဲ့ခံနေရတယ်မဟုတ်လားဒါဖြင့်ဒီခန္ဓာ၅ပါးကြီးကဥနာသီရိကပ်ပါတော့ဗာသစ္စာဒုက္ခသစ္စာပါဗျာအခုသိတဲ့ညာလားဒုက္ခသစ္စာပါဗျာဒီလိုသိတတ်တဲ့ခန္ဓာကြီးနောင်လိုခြင်းသေးလားဒုက္ခသစ္စာပါဗျာဆွဲဆွဲလန်းလန်းနဲ့များထူထောင်ပြီးဖရာကြအောင်မလားဒုက္ခသစ္စာပါဗျာတပည့်ပခုံးတင်ပြီးတော့ပန်းဖျောင်းတိုင်းနေပူဇော်ပြီးတော့ထူထောင်ပြီးထံသွားပြီးတော့ဒကာမလေးထူထောင်အောင်မလားဝစီကံနဲ့ကာယကံနဲ့လက်ဥကြီးဝစီကံနဲ့ဆူတောင်းပြီးတော့တချို့များကြောက်တုံးသွားမှိုက်သေးတယ်မှန်ပါပါဗျာနောက်ဘဝမသာမဖြစ်ပါမလားတော့နော်ဖြစ်ပါဗျာဒါဖြင့်ဆူတောင်းပြီးရှာတာနိဗ္ဗာန်မရခင်စကြဆိုတော့နောက်ဘဝဘာလို့ခြင်းလို့ပါလဲမသာလို့ခြင်းပါဗျာတယောက်ထဲလားမသာတွေတပြုံကြီးလားမသာဖြစ်ပါဗျာကောင်းကောင်းမွန်မွန်လေးနဲ့တကုံကုတ်ကမူလေးဝါနဲ့သွားတယ်ပြီးတကလားအိုးတပက်ကလေးပခုံးတင်ကာယကံနဲ့လက်ဥကြီးဝစီကံနဲ့ဆူတောင်းပြီးတော့နိဗ္ဗာန်ရရဘာလို့ဤမရခင်စကြဒီသားဒီသမီးဒီမိဒီမြင့်နဲ့နောက်ဘဝမသားတွေတပြုံကြီးဖြစ်ရဘာလို့ဤသတ်တောင်းနေမို့လားတောင်းပါရဲ့ခင်ဗျာအဲ့ဒါထူတောင်းပြေကနေများတမလင်ကိုတော်များဆိုမော့ကြည့်ပြီးတော့များဟိုကကိုတော်များကြီးကပြုံးတယ်အောင်အောင်ထင်ပြီးတော့ကိုကတော့ပြုံးလာနေသေးတယ်နော်မှန်ပါပါခင်ဗျာပြုံးပြီးရဆိုအနားရှိတဲ့ကြောက်တုံးလေးသွားမှလိုက်တော့ကြောက်တုံးကလေးတယ်ပြောလားပော့တယ်ပြောလားလေးတယ်ပြောပါခင်ဗျာဒါဖြင့်သိကြပြီပြောတာပေါ့မှန်ပါပါခင်ဗျာဘာသိကြတာနော်အခုသိရပါမဟုတ်ဘူးလေခုတုံးနဲ့ဘရဝီစီရောက်အောင်နောက်တော့နောက်ဘဝမှာသွားပြီးတော့မသားတွေတစုတဝေးကြီးသိကြတယ်လို့လေးပြတာမှန်ပါပါဗျာကြောက်တုံးသွားမှာတော့နောက်ဘဝဘာဖြစ်မှာလဲတော့မသားတွေတပြုံကြီးသွားဖြစ်မှာမင်းတို့စိတ်သာချกว่าငါလေးပြတယ်မှန်ပါဗျာနောက်ထပ်ကျတော့မသားဖြစ်လို့ခေါင်းနဲ့ထဲရောပေါ့မှာလားလေးမှာလားလေးပါပါဗျာအဲကြောက်တုံးသွားချီတွေကနမိတ်ပြတော့မသားတွေဖြစ်မှာသိကြပြီဆိုတော့ခင်ဗျားတို့ကမဲ့သလားပြုံးသလားပြုံးပါဗျာဘာရမှာမို့ပြုံးတာပါလဲမှန်ပါပါဗျာဟောခက်လိုက်တာမခက်ဘူးလားခက်ပါပါခင်ဗျာအဲ့ဒါမင်္ဂလာဆောင်များသွားပြီးတော့ခေါင်းကလေးလက်ဖွင့်ကြိုက်ပါလားမကြိုက်ပါဘူးခင်ဗျာသူမတားရမှသေချာနေမှာပဲဗျာဘာလို့မကြိုက်တော့ကဲဒီလိုဆိုရင်သွားချူမတောင်းနဲ့နော်မှန်ပါပါခင်ဗျာချူတောင်းလိုက်လို့ရှိရင်တပည့်တော်တို့ဒီနိဗ္ဗာန်ရပါလို့မရခင်ဆက်ကြဒီလင်ဒီမရဒီသားဒီသမီးဒီမိဒီမိနဲ့ဘဝတိုင်းဘဝတိုင်းတက်တိုက်တုံးအတူဆုံရွဆိုရင်မတားရေအကုန်ဖြစ်ရပါလို့ဤမှန်ပါခင်ဗျာဒါကြတော့ကြိုက်ခဲ့လားမကြိုက်ပါဘူးခင်ဗျာမကြိုက်ရင်ဆူတောင်းပြည့်ရှိသွားပြီးတော့ရှာမရှိကြနဲ့နော်မှန်ပါပါခင်ဗျာကဲဒီတော့မှမြတ်စွာဘုရားသခင်ကိုယ်တော်မြတ်ရဲ့ထံတော်ဘာမှာဖြစ်တာတဲ့အဝိဇ္ဇာသင်္ခါရတရားနှစ်ပါးကြောင့်ဝိညာဉ်နဲ့ရုပ်သရယတနာဖသဝေဒနာဆိုတာခန္ဓာ၅ပါးရတယ်ကွာတဲ့ဒီခန္ဓာ၅ပါးကိုယောက်ျားမိန်းမရဲ့လို့သမုတ်ခေါ်တာကသမှုရိသစ္စာကွာတဲ့အမှန်သစ္စာပြောပါဆိုရင်ခန္ဓာ၅ပါးကပါသစ္စာတယ်ဩနာတိပါဘူးဗျာမှန်ပါပါခင်ဗျာဒါဖြင့်ဩနာတိကဒုက္ခသစ္စာသိတဲ့ညာလားသိပါပါခင်ဗျာဩနာတိဒုက္ခကြီးကြည်ပါများတော့လွတ်ကျင်သေးလားသိပါပါခင်ဗျာခင်မင်းစရာတွေ့တာစရာနှစ်သက်စရာပါသလားမပါပါခင်ဗျာဒါဖြင့်ဩနာတိခန္ဓာကြီးမုံပေါ့ဗျာမုံရကနေပြီးတော့အိုးဘာမှအတုံးမကြပါကလားလို့ဖခင်ကတရားဟောရင်းနဲ့ဒီကနေပြီးတော့ရှုချလိုက်ကြတော့တာပါတည်သွားတယ်မပါပါခင်ဗျာဒါဖြင့်ခန္ဓာ၅ပါးဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာပါဗျာကျุတဲ့ညာကဒုက္ခသစ္စာပါဗျာတဏှာဥပါဒံကံသိတာကသုတိယသစ္စာပါဗျာကဲတောတာပါဖြစ်တယ်ဆိုအပယ်လေးပါဇက်သိမ့်ပြီးတော့ချက်ချင်းတောကပရိဒီဝငိမ့်တာကဒုက္ခသစ္စာပါဗျာဒါနဲ့ပဲတောတာပါတည်ပြီးတယ်ဆိုရင်ပဲအဲမိဘဟာလှုပ်ကျွေးနေမှာလေဆိုတာကိုမိဘကိုလိုက်ရှာတာပေါ့ဗျာမှန်ပါပါဗျာမိဘလိုက်ရှာပြီးတယ်ဆိုရင်ပဲမိဘနှစ်ပါးတွေ့တယ်ဆိုရင်အိုးခွက်ကလေးတွေကန်ဒုက္ခလေးတွေဆွဲဟိုနေရာသွားတောင်းဒီနေရာသွားတောင်းနဲ့ရဟန်းတော်ကလေးကမြင်ရတဲ့အခါရင်ဝမှာအပူမီးကြွတာပေါ့မှန်ပါပါခင်ဗျာသောတာပန်သောတာပန်နော်မှန်ပါပါခင်ဗျာရင်ဝမှာအပူမီးကြွပြီးတော့ဩမိခင်ဖခင်နှစ်ပါးဖြစ်မှဖြစ်ရလေချင်းလို့မကွားနိုင်တော့ဘဲနဲ့ဒီနေရာမှာတူတူကလေးရနေတယ်မှန်ပါပါခင်ဗျာဝေဒုတာခောမဟာဘောဂောပုပ္ပိမရှင်ဒုဝေဇနာရာစန္တိကပနာဒါနိအဟောဒုက္ခခုနာလယမေရှာတရားပတ်ကိုဆင်သုံးမွေလျောငါယဟန်တော်ကလေးဤဒုဝေဇနာမြင့်မိုမေရုခွန်အစုနှင့်ပုံပြူညီဆိုနှစ်ဦးသောမိဘအိုတို့သည်နှစ်ပါးသောမိဘအိုတို့သည်ဘဝေဂုံစင်ပြမွေရှင်တည်းရဲ့လို့ဝေနီကြီးညာဟိုရှိအခါကမဟာဘောဂလူစည်းစိမ်အနေထားနဲ့ရှင်မရှားငွေမရှားပေါများကြွယ်ဝကြပါကုန်သောကြောင့်ဒိဋ္ဌိကာဤတည်တထေကြီးတထေကရောကြီးတို့ဟူ၍ဝိတုဒ္ဓဝေနီမှာကျင်ညာ၍ဝိတုဒ္ဓခောဝိတုဒ္ဓဧဝမြို့ပေါ်နေပေါ်ဟိုးကြောကြကုန်သည်သာလျှင်ဒါနီရာနီကံကုသို့မေ့မေ့၍သေသိမ့်အောက်ကြရခုလိုတွေ့မြင်ရပါသောခါ၌
ကဗနာကဗနာသမိဇာနဲ့စိဝါယနာအားထားရပင်ဘယ်မမြင်ကြကုန်ပဲကဗနာမျက်နှာညှို့ညို့ခုခိုးရမမြင်အားထားစရာကင်းကြကုန်လည်းရာစံဒီအသက်ရွယ်တွေ့ကြောင်အချက်ကိုမငယ်အားနိုင်မှုတောင်းရန်ကစားတော့ကြလေကုန်၏ကုဏလရာကျွေးမွေးခဲ့မှုကျေးဇူးကုန်၏တရားမိဘနှစ်ဖြာတို့သည်အဟောဒုက္ခဟောဆင်းရဲကြပါပြီကုန်စွာတကားအဟောဒုက္ခမင်းရကုန်ဆောင်းကြရွေးလက်ရမှာခုမကြွာနိုင်တော့ဘူးတမှုရေရာအရှုပ်တရားတွေကြောင့်ဩငါမှတည်ပြီးတော့ဒုက္ခများပါကလားလို့ယဟန်တော်ကလေးဒီမျက်ရည်တွေကြာချင်းလို့ဒီနေရာမှာရပ်ပြီးတော့ဘယ်မှမသွားနိုင်ပဲနဲ့နေရပါတည်းမှန်ပါဗျာမျက်ရည်တွေ့ရကြချင်းပြီတကားလားယဟန်တော်ကလေးကရက်နေတော့ဟိုးတချီကြီးကအဖိုးကြီးကနေပြီးတော့တအင်ကတောင်းရံပြီးတော့လာတယ်ဆိုမှရှင်မကြီးဟောက်မှာယဟန်တော်ကလေးငါတို့ရှိမှလာပြီးတော့ဆွမ်းရတဲ့နဲ့တူပါတယ်ကွာတို့ကလည်းစားစရာတောက်စရာကလည်းဗလာနာတိသူကလည်းလွားလာပြီးတော့ဆွမ်းရပြီးတော့ကြည့်ပြန်တော့ရှင်မကြီးမတက်တာလည်းဆုံးကန့်ကန့်ယဟန်တော်ကလေးနေဘူးနေပါမယ်ကွာကတော့ဆုံးတော့လောင်းလိုက်စမ်းပါဆိုပြီးတော့အဖိုးကြီးကတအိမ်သွားပြီးတော့တောင်းရပြန်တာကိုအဲ့ဒီမှာဖာကြီးကနေပြီးတော့လက်ဥကလေးကတုံးကြီးနဲ့လက်ဥကလေးချီမိုးပြီးတကားလားဘဝေမယမဟာဘောဂတိထိကာဣတိဝိတုတာဒုက္ခိတာကပနာဒာနိတေနာတုံးမေအတိစ္ဆထာဗန္ဒီပိဋကဘာဆောင်းမပြားလန်း၍နလန်းညွန်ကြဥရှင်မြတ်ဖရာမယံတုံချီတုံချီမှုန်တိမှုန်မှားတပြီတော်ဒုက္ခိတာနှစ်ယောက်သားတို့သည်ပုံပေယခုလိုဒုက္ခနဲ့မကြုံရခင်ဟိုရှိယခင်ကမဟာဝါကရွှေမိုးငွေမိုးသွန်ဖြိုးသည့်အသွင်အလွန်လျင်ချမ်းသာကြွယ်ဝကြုံသည်ဖြစ်၍ဒိဋ္ဌိကဤတိတထေကြီးတထေကတော်ကြီးတို့ဟု၍ဝေတုတာအဝေးနိမခြင်းညာ၍ပြေရွာတွင်ပြေရွာတွင်ကြောစောခြင်းတရင်ကုန်နှင့်တသုံသုံမွေးပြန့်ခဲ့ကြပါကုန်သည်ရှင်ဖရာအရှင်ဖရာရဲ့တပည့်တော်တို့ဟိုတုန်းကသာဝတိပြည်တွင်မကဝိနိမာကြောကြပြီးတော့တထေကြီးတထေကတော်ကြီးတို့လို့ကြောကြပြီးတော့နေတဲ့ပုဂ္ဂိုလ်တွေပါတဲ့ဒါကြောင့်ဗန္ဒီဗန္ဒီပိဋကဘာဆံမပြလှမ်း၍နလန်းညွန်ကြဦးရှင်မြတ်ဖရာမယံတုံချီတုံချီမှုန်တိမှုန်မမယံတုံချီတုံချီမှုန်တိမှုန်မတပြီတော်ဒုက္ခိတနှစ်ယောက်သားတို့သည်ဘုံဘေယခုလိုဒုက္ခနဲ့မကြုံရခင်ဟိုရှိယခင်ကမဟာဘောဂာလူစည်းစိမ်အနေအထားနဲ့ရွှေမရှားငွေမရှားပေါ်များကြွယ်ဝကြပါကုန်သောကြောင့်ဒေသီကဤတိတထေကြီးတထေကရောကြီးတို့ဟူ၍ဝိသုဒ္ဓအဝိနိမကြီးညာ၍ပြေရွာခြင်းပြေရွာတွင်ကြောသောခြင်းတည်င်းကုန်နှင့်တသုံသုံမွေးပြန့်ခဲ့ကြပါကုန်သည်ရှင်ဘုရားဒါနိဣရာနိအရှင်ဘုရားရဲ့အမြင်သာမို့လျှောက်ထားစရာမရှိပါတော့ဤယခုခန္ဓာ၌ကပနာသမိဇာနှင့်စီဝါယရဏအာထာရပင်ဘယ်မမြင်ရကုန်ပဲဒုက္ခိတာအငငါပြပြနှင့်မတ္တကလေတော့မလောက်ဒုက္ခကြီးလျောက်၍နေရပါကုန်၏ရှင်ဘုရားတိနာထို့ကြောင့်ဒုံမေတာဂိနုရဇအမြတ်ကိုင်းသာအရှင်ဘုရားတို့သည်အတိစ္ဆတာတပည့်တော်တို့ကိုကြော်လာတောရမမီကဲ့၍ဆွမ်းရတော်မူကြပါကုန်ရှင်ဘုရားဝါတိစ္ဆတာလက်ဆဲလုံးချီကြော့၏ကတော်စွာလောင်းလျာပါတော်သည်ဖရာအရှင်ဖရာတဲ့တပည့်တော်တို့မှာဟိုတုန်းကတော့တထေးကြီးတွေပါပဲဖရာအခုတော့အရှင်ဖရာလည်းအတိသားမို့လောင်းလူစရာမရှိတဲ့အခါမို့တော်ရမမီကလို့ဆွမ်းရတော်မူပါဖရာလို့အဖိုက်ကြီးကလျှောက်ထားတော့တာပြီးတော့ဆိုးတာဗောယဟန်တော်ကလေးအာပါဗျာ။အော်မိခင်ဖခင်နှစ်ပါးဒုက္ခတွေတော့များပါပေါ့ကလားလို့အဖိုးကြီးကတခါပြန်လာပြန်တော့ရှင်မရေယဟန်တော်ကလေးကတော့လွမ်းလောင်းလိုက်ပါလို့ဆိုတာအခုတည်းကမလောင်းသေးဘူးလားကွာကိုတော်ကလေးဒုက္ခရောက်နေရောပေါ့ဆိုတော့ဒါနဲ့ပဲအဖိုးကြီးကခုနကလိုပဲပြန်ပြီးတော့ကတော့လွမ်းလောင်းရှာပြန်တယ်နော်ပါပါဗျာ။ဒါလည်းမသွားတော့ရှင်မကြီးခုရှိခါတုန်းကတို့သားကလေးတယောက်ရှိတယ်ဆင်နှစ်ကျော်ကျော်လောက်ရှိပြီယဟန်ပြုတ်သွားတယ်မတည်သေးဘူးနဲ့တူသေးရဲ့ကွာတို့သားများဖြစ်နေရောလားအာပါဗျာအဲ့ဒီမှာဖိုးကြီးကမျက်လုံးနေပါသေးပို့တက်ပြီးတော့အနာသွားကြည့်တော့ရှင်မကြီးလာလာလာငါတို့ရဲ့သားငါတို့ရဲ့သားဆိုပြီးတော့ခြေစလုံးကိုတယောက်တစ်ဖက်ပွေ့ဖက်ပြီးတော့ငိုကြတာပေါ့လေအာပါဗျာအာလူမြင်လို့တော့မတော်သေးပါဘူးလို့သောတာပန်ယဟန်ကလေးကနေပြီးတော့
သစ်ပင်ကောင်းကောင်းရိပ်ပါခေါ်ပြီးတော့ဆွမ်းခံပြီးတော့ကျွေးရှာတယ်မှန်ပါဗျာကျန်တာကိုသူစားတယ်မကျန်လို့ရှိရင်တပိတ်ကလေးရေးဆေးတောက်ပြီးတော့အဲသူအားထုတ်နေကြတရားလေးပဲဆင်ရင်အားထုတ်နေတာပေါ့မှန်ပါဗျာနောက်တော့ယဟန်တော်ကလေးကအဲအစာရေးစားကလည်းမဝတ်တစ်ချက်ဝတ်တစ်ချက်အေးအေးတွေကလည်းပြက်ဆိုတော့ပင်ကြုံချိနေလာတော့ဘေးကယဟန်ကြီးကခေါ်ဆောင်လို့မြတ်စွာဘုရားကိုတွားပြီးတော့ငါရှင်ယဟန်မင်းလုတ်ပုံနဲ့သူများကစေတနာရှိလို့လောင်းလှူတဲ့ဖန်တွေကိုမင်းကဒီတိုင်းဆိုရင်စေတနာတွေပြတ်မှာပေါ့ကွာဆိုပြီးတော့ဖရသွားကြောက်တယ်မှန်ပါဗျာဟုတ်လားစေတနာဟာမင်းလူအိုလူမင်းတွေလှုပ်ကျွေးနေတယ်ဆိုဟုတ်ပါရဲ့ဖရတပည့်တော်ရဲ့ဖဝါလက်နှလုံးပခုံးလက်နဲ့တည်းဝါပတ်တော်ဂစီနှင်းနဲ့လူဖြစ်အောင်ကျင်းဝေးတောက်လျှောက်တော်မူခဲ့ကြတဲ့မိခင်ဖခင်များကိုကျေးဇူးဆတ်တာပါလို့မြတ်စွာဘုရားလျှောက်လိုက်တော့မြတ်စွာဘုရားကနေပြီးတော့အကာတိသာဓုတိတ်ခတ်တော်အာမေသောဝါရှိတင်စသည်ဘိဓုနာပောဇနာနာမဒိဒာဝံသောဟိဘိက္ခောဘိက္ခောခြေသာအပေါင်းသူတော်ကောင်းတို့ဘိဓုနာယူရပိုက်ထွေကျင်းသာစွာငွေဘေဒီကျေးဇူးနှင်းမြတ်တာလူတို့ရောမအသက်ရည်လင်းရကုန်သောအမေရင်အဖေရင်တို့ကိုပောဇနာနာမကျင်းသာထောက်တွေ့ငယ်ရလို့တုံပြငွေရလှုပ်ကျွေးခြင်းမိဒီကဒိဒာဝံသောဟိဒိဒာဝံသောဧဝမင်္ဂလာဝင်ပညာရှင်တို့အစဉ်လက်သုံးရှိထုံွယ်လားဓမ္မတာတရားကြီးအစီအမှန်ဖြစ်တော်သည်တာလင်သည်ဧသောမိဘကိုလှုပ်ကျွေးတဲ့ဤယဟန်တော်ကလေးသည်အမင်္ဂါနှင့်တမို့တူတော်မူညာဖရာလောင်းလျာတူတော်စွာတို့ဤဣဇတိကျင့်စဉ်လမ်းကြောင့်ခရီးဟောင်း၌ထီတော်ပြုမှုကိုစီမပြောင်းပေဘူးဤကောင်မသွေတည်တာ၍နေတော်သည်တာလင်သည်ဤသည့်ဤတော်လည်းအားဖြင့်တရဝဘုံတော်နေဝထွန်းတောက်ပါတော်မူသောမြတ်စွာဘုရားသည်တာရုတီကောင်းလေသာကောင်းလေသာဟု၍ဒိဋ္ဌတုံးရှင်ပြုံပြပြသုံးချိန်သုံးခါကြအောင်အကာတိသာဓုခေါ်တော်မူလိုက်လေ၏ဝါအကာတိသာဓုသာအောင်နမိတ်နှင့်အောင်ဘိသိသုံးဖြန်တော်မူလိုက်ပါပေတည်းရှိပညာရှင်များလည်းပဲထိုကဲ့သို့သောအဲမိဘကိုလှုပ်ကြွေးခဲ့ဘူးပါတယ်လို့သူ့ဝင်တဲ့ချန်ဇတ်တော်ကိုပြန်ပြီးတော့အတိတ်ဆောင်ဟောတော်မူတယ်မှန်ပါဗျာအခုလိုမိဘကိုတရားဓမ္မနဲ့လှုပ်ကြွေးတဲ့ပုဂ္ဂိုလ်များသည်တဲ့အဲပစ္စည်းနဲ့လှုပ်ကြွေးတယ်အခုတရားဓမ္မနဲ့လှုပ်ကြွေးကြတယ်မဟုတ်လားမှန်ပါဗျာကျောင်းသားသူငယ်လူရွယ်ကျောင်းသားသူငယ်လူမမယ်များကတော့ဖြင့်အခုလိုပခုံးတန်းကောင်းရွယ်နဲ့ကုသိုလ်တရားတွေပြုလုပ်အမျှတန်းပေးဝေတော့ဒါတရားနဲ့မိဘတွေကိုလှုပ်ကြွေးနေတာပေါ့မှန်ပါဗျာအဲ့လိုမိဘလှုပ်ကြွေးတဲ့ပုဂ္ဂိုလ်များကြတော့ယောမတရံပိတရံဝါမစ္စောဓမ္မိနာပောတတံဣဒေဝနာပသန္တတိပစ္ဆာတကေပမောတတိလို့ပညာရှင်များကနေပြီးတော့ဒီဘဝမှာလဲမသေးခင်ချီးမွားခံရပါတယ်တဲ့သေလွန်တဲ့အခါမှာလဲအဲဘုံတာဝရင်နာများတို့စံများရဖြစ်တဲ့ဘုံတာဝရင်စည်းစိမ်မြင်မှာနာများတို့ပျော်ရဆံရထက်နှက်ရွာကိုလဲမပင်မမဲနဲ့ရှင်းရှင်းလန်းလန်းရောက်ရှိခံစားရပါတယ်မှန်ပါပါဘုရားယောရာဝေဒနာများကြာရောက်လဲပဲအဲ့နတ်တရားများကကူပြီးတော့ခြေဝါကုသီလားယောဂဝေဒနာဟာဆရာတော်သမားကောင်းနဲ့တွေ့ပြီးတော့မြန်မြန်ပြောက်ကင်းရပါတည်းမှန်ပါဗျာဒါဖြင့်ယနေ့တရားကမှအပေါင်းသူတော်ကောင်းတို့စီတရားနာရလားမိဘကျေးဇူးဆန့်နေကြတာလားမိဘကျေးဇူးဆန့်နေကြပါဗျာဝန်တာဆရာမကောင်းဘူးလားမှန်ပါဗျာဒါဖြင့်မိဘကိုပခုံးလန်းကောင်းရွံ့နဲ့လှုပ်ကြွေးခြင်းအခုလိုတရားဓမ္မတွေနာကြအလှတန်းတွေပြုလုပ်ပြီးတော့အဲမိဘနှစ်ပါးကိုအမျှတန်းပေးဝေပြီးတော့တရားနဲ့လှုပ်ကြွေးခြင်းဆိုတော့ဒါဟာသားကောင်းသမီးများမိဘကျေးဇူးအထူးတည်တတ်တဲ့သားကောင်းသမီးများဆိုတာမသေးကြဘူးလားသေကြပါဘူးဗျာအဲ့ဒါကြောင့်မလို့နာယီကလည်းစိတ်နေလို့ယနေ့တော့ဖြင့်အဲမိဘနှစ်ပါးကိုအဲမိဘနှစ်ပါးကိုဒီလိုတရားဓမ္မနဲ့ပြုစုလှုပ်ကျွေးခြင်းကြီးပြင်းတဲ့ပုဂ္ဂိုလ်များကလည်းရောင်းဝယ်ဖောက်ကားလို့ကျွေးမွေးပြုစုခြင်းဆိုတာဒါလှုပ်ကျွေးခြင်းပါပဲနော်မှန်ပါပါဗျာအဲ့ဒါမိဘကျေးဇူးအထူးတည်တတ်တော့ဘာဖြစ်တော့သားကောင်းသမီးများဖြစ်ပါဗျာသားကောင်းသမီးများဖြစ်ပါတယ်လို့တရားဓမ္မတွေမှတ်လိုက်တာပေါ့မှန်ပါပါဗျာအေးဒါကြောင့်မလို့ယနေ့တော့ဖြင့်တရားမှာပေါင်းသူတော်ကောင်းတို့သည်မနောတတ္တလဘိတဝါနာနာနာဂုဏသမှုပမံမနောတတ္တလဘိတဝါနာနာနာဂုဏသမှုပမံသဗ္ဗသံပတ္တိဟေတုကံကရိယဓမ္မမုဒ္ဓမံဘွန်တော်ပါရမီရှင်အပေါင်းသူတော်ကောင်းတို့ဗုဒ္ဓသာသနီမြတ်စွာဘုရားဆုံးမသာသနာတော်မြတ်ကြီး၌တို့မေတင်သူတော်ကောင်းအပေါင်းတို့သည်နာနာဂုဏသမှုပမကုံကျေးဇူးအထူးထူးအဖုံဖုံတို့နှင့်ပြည့်စုံ၍နေသောမနုဿတံခဲရင်စွာလလူဘဝကိုလဘိတဝါနာလက်ကိုင်းမိမိရရှိခံစားကြရကုန်သည်ဖြစ်၍သဗ္ဗသံပတ္တိဟေတုကံလူနာနိဗ္ဗာန်သုံးဌံချမ်းသာရရရကြောင့်အရှင်ကောင်းမှုအစွတ်စွဖြစ်သောဩတ္တမတွေ့ခဲ့ကြုံခဲ့လွန်ခဲ့ဖို့တံ
အမြတ်ဆုံးလဲမှန်လာပါပြီတော့ဓမ္မမညာဖွညာနိဗ္ဗာန်နိဒါနသီလဝိပဿနာဆိုတဲ့ပဒါနာလုပ်ကြီးကိုဒုံမေပါရမီရှင်ပေါင်းသင်သူတော်တို့သည်ကရိကရိယာထာဩနာတိတိဟုသောတန်တရာဝအတွင်းမှမြန်မြန်ကြီးလုကင်းအောင်ကြင်ကြံကြိုးကုန်အာထုတ်ကြကုန်ရသည်